technician ပြည်သက်များအားလုံးမင်္ဂလာပါအခုတင်ဆက်ပေးမယ့်ဗီဒီယိုကတော့ Tesla Mega Factory အပိုင်းကနောက်ဆုံးပိုင်းလေးပဲဖြစ်ပါတယ်ခင်ဗျာအရင်အပိုင်းတက်မှအပိုင်းလေးအထိမကြည့်ရသေးသူများကြည့်နိုင်အောင်ဒီဗီဒီယိုအောက် description မှာထည့်ပေးပြီးထိုလင့်များကနေတဆင့်တွားရောက်ကြည့်ရှုနိုင်ပါတယ်အခုတင်ဆက်ပေးမယ့်နောက်ဆုံးပိုင်းလေးမှာတော့ Tesla Model S ကားကိုစေးမှုတ်တာကအစဆက်များတက်ဆင့်မှုတွေမှာပါမိကဲ့သို့တီးတီးကြကြနဲ့နောက်ဆုံးပေါ်နီးပညာတွေကိုအသုံးပြုပြီးလုပ်ကိုင်မှုတွေအပြင်ကားအတွင်းပိုင်းမှာအသုံးပြုထားတဲ့နီးပညာပိုင်းတွေကိုပါကြည့်ရှုလေ့လာကြပါအောင်ခင်ဗျာကားဆေးမှုတ်တဲ့စင်တာဒီနေရာကတော့ကားကိုအဆင့်မြင့်ပရီမီယံစီဒန်ကားအဖြစ်ပြောင်းလဲမဲ့နေရာပါဒါကတော့တကယ်လက်ရမြောက်တဲ့လုပ်ငန်းစဉ်တစ်ခုပါနည်းပညာတွေအများကြီးက Tesla ကားတွေမှာပါဝင်လာပါတယ်ဒါပေမဲ့ပထမဆုံးသင်ကိုပြောမှာကဘယ် Tesla ကားအယောင်ကိုဝယ်သလဲဆိုတာကိုပါကားရဲ့အယောင်ကအဲ့ဒီလောက်ထိဆေးမှုတ်ခြင်းကအရေးပါပါတယ် FirstA roller coaster ride. ပထမဆုံး roller coaster လို့ကားတွေကို treatment bed ထဲမှာမျက်နှာပြင်ကိုတန့်ရှင်းစေရန်နဲ့ electro coating ပြုလုပ်ပြီးနောက်တစ်ဆင့်မှာမှုတ်တဲ့ဆေးတွေကိုခိုင်မြဲစေရန်ပါ The electro coat helps attract the paint to the aluminium. ဒီကားကတော့ဆေးမှုတ်ခံဖို့အသင့်ဖြစ်နေပါပြီ This fit ဒီကားကို Tesla ရဲ့အမှတ်တံဆေးအယောင်ဖြစ်တဲ့signature red အနီရောင်ဖြင့်ဆေးမှုတ်မှာပါ It's a color that we developed that's different than anybody else's red. It's ဒီအနီရောင်ကတော့ကျွန်တော်တို့ဖော်ဆက်ထားတာဖြစ်ပြီးလိုချင်တဲ့လင်းလင်းမှုရရှိဖို့ဖန်သားချက်တွေကိုပါရောစပ်ဖော်ထုတ်ထားပါတယ် It's a masterpiece of perfectly ဒါကလက်ရမြောက်တဲ့ automation ပါဆေးမှုတ်တက်ဆက်တစ်ခုနဲ့အခြားအလုပ်တွေလည်းလုပ်နိုင်ပါတယ်ဆေးမှုတ်ချင်းတင်မကပဲကားတကားတွေကိုပါအဖွင့်အပိတ်လုပ်ပေးနိုင်ပါတယ်ဆေးမှုတ်ပြီးသွားတဲ့ကားကိုယ်ထည်တွေကိုအာဗန်ထဲထည့်ပြီး6အောင်မိဖုတ်ပြီးအယောင်တင်ပါတယ် A specialist team အထူးစစ်ဆေးရေးအဖွဲ့ကအချင်းကြကြစစ်ဆေးပြီးမှအခြားတစ်ဆင့်ကိုသွားခွင့်ရပါတယ်ဤလွန်ကကျွန်တော်တို့ဆေးမှုတ်တဲ့အဖွဲ့ကိုသူ့ရဲ့ကားဆေးတွေအပေါ်မှာထားတဲ့ဒီမန်ချက်တွေကိုရှင်းရှင်းလင်းလင်းပြောပြပါတယ်သူကကျွန်တော်တို့ကို PNO စန္ဒယားမှာမှုတ်ထားတဲ့ဆေးလိုဖန်သားကဲ့သို့လင်းလက်တောက်ပြောင်အောင်စူးစမ်းလုပ်ဖို့စင်ခေါ်မှုတည်ရပြပါတယ်The Model S Model S ကားကိုတရက်ခွဲလောက်ဆင်းမုတ်တဲ့နေရာမှာပဲအချိန်ယူပါတယ်အခုလိုအသေးစိတ်အာရုံစိုက်မှုတွေကိုအထွေထွေတက်ဆင်ရေးဌာနကိုပါယူဆောင်သွားပါတယ်ပထမဆုံးအနေနဲ့ Model S ရဲ့ကြီးမားတဲ့ Panorama ဖန်သားမျက်နှာပြင်ပါThe installation robot takes a picture of the top of the car. တက်ဆင်တဲ့ဆက်ရုပ်ကကားအဖော်ဘက်ကိုဓာတ်ပုံရိုက်ပြီးထို digital ဓာတ်ပုံတွေကိုအသုံးပြုပြီးတက်ဆင်မဲ့နေရာအတိအကျကိုတိုင်းတာကပေါင်းစည်းတက်ဆင်ပါတယ်. Unbond the glass.နောက်တစ်ဆင့်ကတော့ကားအတွင်းပိုင်းပါဝါယာတက်ဆင်ခြင်းနဲ့ထိုင်ကုန်တွေတက်ဆင်ခြင်းပါအဲရိုဒိုင်နမစ်ကောင်းတဲ့ကားတကားလက်ကင်တွေကိုတက်ဆင်ပါတယ် To get the delicate တက်ဆင်မှုကိုတေချာစေရန်အလိုလျောက်ဝက်ဥကျက်ဆက်ကတေချာအောင်ထိန်းညှိပေးပါတယ် The cutting အဆင့်မြင့်တဲ့ကားဒက်ရှ်ဘုတ်ကိုကားထဲထည့်သွင်းလိုက်ပါပြီဒီဒက်ရှ်ဘုတ်ကိုကြည့်ရှင်အဖြစ်ဒီကားကအမေရိကန်နောက်ဘက်ကနည်းပညာအဆင့်မြင့်တဲ့နေရာကဖြစ်ကြောင်းထင်ရှားစေပါတယ်Model S ကားမှာ tablet ရွယ်ရှိ touch screen display ကို Silicon Valley အပတ်ဝန်းကျင်ကုမ္ပဏီကြီးတွေ style အတိုင်းတက်ဆင်သုံးပြုထားပါတယ် Tesla is very much a Silicon Valley company Tesla က Silicon Valley မှာရှိတဲ့ကုမ္ပဏီတစ်ခုဖြစ်တဲ့အလျောက်သုံးထားတဲ့ operating system က Google, Facebook, Apple တို့ကနည်းပညာနဲ့ကားကုမ္ပဏီကိုပေါင်းထားတဲ့ပုံစံမျိုးပါ
It's about bringing the things that we're used to. ဒါကကျွန်တော်တို့နေ့စဉ်သုံးပြုနေတဲ့ဖုန်း၊ကွန်ပျူတာတွေလိုထိတွေ့လှုပ်ရှားမှုမျိုးကိုကားထဲသို့ယူဆောင်လာတဲ့လိုမျိုးပါကားမှာ mobile 3G internet connection ပါရှိပါတယ်။ကားမောင်းသူက software ကို update လုပ်နိုင်ပြီး display ကိုလည်းမိမိစိတ်ကြိုက်ပြောင်းလဲသွင်းပြုနိုင်ပါတယ်။ကားက internet နဲ့အမြဲထိစပ်ထားတဲ့အတွက်ကားကသင်ပေအချိန်လောက်သွားတယ်လေ။တနင်္လာနေ့မနက်၈နာရီဆိုရင်ကားကသူ့ဟာသူစက်နိုးပြီးအစဉ်အသင့်လှုပ်ထားနိုင်တဲ့အထွေအကြုံခန်းစားမှုကိုပေးနိုင်ပါတယ်။အမေပေးထင်းချုပ်နိုင်တဲ့ command center က18လက်မရှိတဲ့ tablet ကြီးပါအတွင်းပိုင်းကတော့မြင်ရတဲ့အတိုင်း cloud တွေမရှိပါဘူး It does some really amazing things. Not only does it make the rest of the interior ထူးခြားတာကကားအတွင်းပိုင်းမှာ cloud တစ်ခုမှရှိစေမှာမဟုတ်ပဲအလွန်ရှင်းလင်းပြီးထိန်းချုပ်မှုတွေကိုအခုလိုထူးထူးခြားခြားလုပ်ဆောင်နိုင်မှာပါအခုဆိုရင်ကျွန်တော်ဒီ test display ကိုရွှေ့တာနဲ့ဒီကားခေါင်ပုံးကိုဖွင့်ပေးမှာပါat the factory ဆက်ရုံမှာတော့ကားတွေအမြောက်အများထုတ်လို့ပို့စတင်မှုရက်ကနှစ်ဖက်သာလိုပါတော့တယ်ပထမဆုံးစတင်ထုတ်လို့တဲ့အထုပ်ကနောက်ဆုံးအဆင့်တက်စင်မဲ့နေရာကိုရောက်ရှိလို့လာပါပြီဒါကတော့ power train နဲ့ကား body အောက်ပိုင်းပါတက်စီကိုအသုံးပြုတဲ့ကားတွေမှာကားဂီယာနဲ့မောင်းနှင်တဲ့ဆက်တွေကိုတက်စင်ခြင်းကအချိန်ကြာပြီးရှုပ်ထွေးပါတယ်ဒါကိုလက်စက်ကားမှာတော့အဆင့်နှစ်ဆင့်ထဲနဲ့ပြီးမြောက်နိုင်ပါတယ်အဆင့်တက်ကမော်တော်ယူနစ်မှာပါဝင်ပြီးသားဖြစ်တဲ့ suspension နဲ့ brake ကိုအနောက်ဘက်ဘေးနေရာမှာတန်နဲ့ဆုပ်ယူတက်ဆင်လိုက်ရုံပါပဲ There is no drive shaft or သူ့မှာဓာတ်ဆီကားတွေလို gearbox drive shaft တွေတက်နေစရာမလိုပါဘူး For finalist နောက်ဆုံးတက်ဆင်ထားတဲ့အပိုင်းကတော့လက်ဖြင့် manual လုပ်ဆောင်ရပါတယ်ဆက်ရိပ်တွေလိုပဲတက်ဆင်တဲ့လူသားတွေကိုတေချာစောင့်ကြည့်စစ်ဆေးပါတယ် 509 guysWith every ကားတစ်စီးချင်းကိုအချိန်ကြာချင်းမကုန်စေဘဲထုတ်လွှင့်မှုမြန်ဆန်အောင်စစ်ဆေးကြက်မှတ်ပါတယ်စက်ရုံတဲမှာထုတ်လွှင့်မှုအချိန် tag time ကိုမြန်အောင်လုပ်နိုင်မှ customer တွေလက်ထဲကိုကားတွေအချိန်မီရောက်အောင်ပို့ပေးနိုင်မှာပါဒီနေရာမှာ4မိနစ်နဲ့စက္ကန့်40နဲ့အပြီးလုံးဆောင်ရမှာပါတက်ဆင်နေတဲ့အချိန်မှာအနောက်ဘက်ကနေ2မိနစ်ရှိပြီး5မိနစ်ရှိပြီးစသည်ဖြင့်သတိပေးနေပါတယ်ကျွန်တော်တို့လည်းလိုချင်တဲ့4မိနစ်နဲ့စက္ကန့်40စံနှုန်းရောက်အောင်စူးစမ်းလုံးဆောင်ကြပါတယ်အဆင့်နှစ်ကတော့ battery pack တွေကိုတက်ဆင်ခြင်းပါ The pack steel case acts as the car chassis battery pack ကိုကားအောက်ခြေမှာမြဲမြံအောင်တက်ဆင်ပြီးညကြီးနဲ့ဆွဲအားကောင်းအောင်ပါ A stage along the first အခုအဆင့်ကတော့ကားကိုနောက်ဆုံးဆက်ဆဲမှုအဆင့်ပါ At Elon's insistence Inspection happened. ဤလွန်တိုက်တွန်းချက်အရကားကိုဝါနဲ့လှုပ်ထားတဲ့ကြမ်းပြင်ပေါ်မှာဆစ်ဆေးစေပြီးသဘောကတော့လှပတဲ့ပတ်ဝန်းကျင်ရှိမှကားရဲ့အလှကိုပေါ်လွင်စေပါမယ်နောက်ဆုံးဆစ်ဖို့ကြံတာကတော့စမ်းသပ်မောင်းနှင်ခြင်း test drive လုပ်ဖို့ပါ Tesla ရဲ့စမ်းသပ်တဲ့နေရာကအများနဲ့မတူပါဘူး electric car ကအိဇောကထွက်တဲ့မီးခိုးတွေမရှိတာကြောင့်အဆောက်အုံထဲမှာဘာပြဿနာမှမရှိဘဲမောင်းနှင်စမ်းသပ်နိုင်ပါတယ်Our people have done so well at putting this car together. You can see ကျွန်တော်တို့အဖွဲ့သားတွေအလုပ်ကောင်းကောင်းလုပ်ကြပြီးအခုဆေးရောင်နဲ့ကားတစ်စီးလုံး quality ကောင်းကောင်းနဲ့တွေ့ရတာအရန်ကုန်ယူရပါတယ်ဒီကားကတော့ production test run ကိုပထမအဆုံးဖြတ်သန်းတဲ့ Model S ကားပါသူရဲ့ quality ကိုကြည့်ချင်အပြင်ဒီ Mega Factory စက်ရုံကြီးကကားတွေအမြောက်အများထုတ်လုပ်ဖို့အစဉ်သင့်ဖြစ်နေပါပြီဒါကတော့ company အတွက်ကြီးမားတဲ့အခိုက်အတန့်တစ်ခုပါjust to see this car going around the test track here it really demonstrate the fact that the Tesla factory is ဒီကားအခုလိုစက်ရုံကနေစမ်းသပ်မောင်းနှင်နေတာတွေကိုကြည့်ချင်အပြင်အခုလိုကားတွေကိုတစ်နှစ်မှာအစီး 2,000 ခန့်ထုတ်ဖို့အစဉ်သင့်ဖြစ်နေပြီဆိုတာအလုံးကိုသိစေချင်တာပါ The factory can now push towards စက်ရုံကအခုဆိုရင်ဖြန့်ချီတဲ့ရက်ကိုမှီအောင်စူးစမ်းထုတ်လုပ်ပြီး Tesla ရဲ့လက်ဆက်ကပြောင်းလဲရေးစီမံကိန်းကိုအကောင့်ထည့်ဖော်ဖို့တာဆူနေပါပြီCan you imagine? တင်စဉ်းစားကြည့်ပါ။ကမ္ဘာပေါ်မှာရှိတဲ့ကားတွေအကုန်လုံးညဉ့်ဉန်းတဲ့မီးခိုးတွေထိုးလွှင့်မှုမရှိဘူး။အသံစူညံခြင်းလည်းမရှိဘူး။ဒါဆိုရင်ပတ်ဝန်းကျင်တစ်ခုလုံးတန့်ရှင်းပြီး perfect ဖြစ်နေမှာပါ This is Tesla's vision of an all-electric future.
No fumes or heat. ဒါကတော့ Tesla ရဲ့လက်စက်ကားအနာဂတ်ပါ။မိခိုးတွေအပူငွေ့တွေလည်းမရှိ။အတန်နဲ့အညစ်အကြေးတွေလည်းမထွက်။ဈေးကြီးပေးရတဲ့ဓာတ်ဆီတွေလည်းမလိုအပ်တော့ပါဘူး။တန်ရှင်ပြီးစိတ်ငြိမ်တဲ့လမ်းတွေပဲရှိပါတယ်။ It's truly impressive to see. ဒါကိုတွေ့ရတာအံ့ဩလေးစားဖွယ်ကောင်းပြီးတရပီတရလူတွေရဲ့လက်ဆက်ကားတွေကိုတွေ့ရတဲ့အမြင်နဲ့ကျွန်တော်တို့ငငယ်တဲကကြီးပင်းလာတဲ့ကားတွေအပေါ်ယူဆချက်တွေပါဒီကားတစ်စီးကနေလူတွေရဲ့အမြင်ကိုမယုံနိုင်လောက်အောင်ပြောင်းလဲစေမှာပါ If we can do that through one product that's unbelievable နောက်ထပ်10နှစ်အကြာမှာ Tesla ကပုံမှန်ဓာတ်ဆီနဲ့သွားရတဲ့ကားတွေရဲ့အသွင်အပြင်ကိုပြောင်းလဲပြစ်ပါလိမ့်မယ်။အဲ့ဒီကြာရင် electric car ကတကယ်အနာဂတ်ပါလားဆိုတာကိုလက်ခံလာကြပါလိမ့်မယ်။ And it become clear that electric cars truly are the future. Tesla Mega Factory ကတော့အနာဂတ်အတွက် electric car တွေကိုထုတ်လုပ်ပေးနေပါပြီဖြစ်ကြောင်း Tesla Mega Factory documentary ကိုဒီမှာပဲညှိကုံးချုပ်လိုက်ပါတယ်ခင်ဗျာ။technician ပြည်သက်များလဲဓာတ်ဆီဖိုးလဲမကုန်မီးခိုးနဲ့လဲမထွက်ပတ်ဝန်းကျင်စူညံစီမဲ့ကားဆက်တံတွေလဲမရှိတဲ့လက်စစ်ကားပြောင်းလဲမှုတော်လန်ရေးရဲ့အစား Tesla ကပထမအဆုံးအမြောက်များထုတ်လုပ်မဲ့ Model S ကားဖြစ်ပေါ်လာပုံနဲ့တိစားပုံအစဉ်စဉ်တို့ကိုမှတ်သားမိလောက်ကြမယ်လို့မျှော်လင့်ပါတယ်ခင်ဗျာအခု Tesla Model S နဲ့ electric ကားတွေအပေါ်မိမိရဲ့ထင်မြင်ယူဆချက်တွေ electric ကားတွေရှိလာတာကောင်းတယ်မကောင်းဘူးကိုဒီ video အောက် comment မှာရေးပြီးဆွေးနွေးပေးသွားကြပါဦးခင်ဗျာမိမိတို့ရဲ့မိတ်ဆွေတင်ငယ်ချင်းညီကိုမောင်နှမများကြည့်ရှုနိုင်အောင်ဒီ Tesla Mega Factory video series ကို share ပေးပြီးမျှဝေပေးကြပါဦးနော် technician ကနေအခုလိုအနာဂတ်နည်းပညာဆိုင်ရာ video တွေအပြင် product review တွေကိုပါအပတ်စဉ်တင်ဆက်ပေးနေတာကြောင့် technician youtube channel လေးကို subscribe လုပ်ထားပြီး video အသစ်တင်တိုင်းသိနိုင်အောင် notification bell လေးကိုပါနှိပ်ပေးထားကြပါဦးခင်ဗျာကြည့်ရှုအားပေးတဲ့အတွက်အထူးကျေးဇူးတင်ပြီးနောက် video လေးမှာကျွန်တော်တို့ပြန်လည်ဆုံတွေ့ကြပါဦးမယ်